ကဲဟုတ်ပြီဆယ်ဘိုးတဘိုးနဲ့ပတ်သက်ရင်ပထမဦးဆုံးပြောချင်တဲ့အရေးကြီးဆုံးညာဆယ်ဘိုးတဘိုးဟာနှစ်ဦးနှစ်ဖက်ပဋိညင်လို့ခေါ်တယ်နှစ်ဦးနှစ်ဖက်ဂတိကဝတ်ပြုတာလို့ခေါ်တယ်ကျမ်းစာမှာဒီလိုပဲတွေ့ရတယ်ဆယ်ဘိုးတဘိုးဟာပဋိညင်ဖြစ်တယ်ပဋိညင်ကပဋိညင်ဆိုတာဘာလဲလို့ရှင်းရှင်းလင်းလင်းနားလည်ခြင်းမင်္ဂလာဆောင်ပွဲကိုမြင်အောင်ကြည့်လိုက်သရိုသားနဲ့သရိုသမီးကလူတွေအားလုံးရှေ့ဘုရားသခင်ရှေ့တင်းအောင်ဆရာရဲ့ရှေ့မှာတယောက်ကိုတယောက်သစ္စာပြုကြတယ်တေသည့်တိုင်အောင်ပေါင်းဖက်မယ်ဆိုတဲ့အရာဟာသူတို့နှစ်ယောက်ကြားထဲမှာသဘောတူပြီးတော့မှမင်္ဂလာပွဲလုပ်တာဖြစ်တယ်အတင်းအရမခေါ်ပြီးသစ္စာဆုခိုင်းတာမဟုတ်ဘူးလိုလိုလားလားတင့်တင့်နဲ့နဲ့တယောက်ကိုတယောက်ဂတိကဝပြုကြတယ်အဲ့တော့နှစ်ဦးနှစ်ဖက်အတူသဘောတူညီလျက်ဂတိကဝပြုခြင်းအဖြစ်သက်ဆုံးတိုင်အောင်သွားမယ်လို့ဆုံးဖြတ်လိုက်ခြင်းကပရိညင်ဖြစ်ပါတယ်ဆယ်ဘိုးတဘောကပရိညင်ဖြစ်တယ်ဒါပေမဲ့အဲ့ပရိညင်ကိုအစားပြုတာဘယ်ဘက်ကလဲဆိုတော့ဖျားဘက်ကမဟုတ်ဘူးအံ့ဩစရာပဲတော့ကျွန်တော်ဒီရားလေးကိုသိဖို့ရန်လုံကခစ်အလိုက်ကျွန်တော်ပြောပြခြင်းတယ်ဒီနေ့မှာပထမဦးဆုံးကတော့ဘယ်ခစ်လဲဆိုဂတိတော်ခစ်ဖြစ်တယ်အာဗြဟံရဲ့ခစ်မှာဖြစ်တယ်အာဗြဟံရဲ့ခစ်မှာကပ္ပာဦးကျမ်းခန်းကြီး14အငယ်20ကိုဖတ်ခြင်းနဲ့သင်ရန်သူတို့ကိုသင်လက်၌အံ့နံတော်မူသောအမြင့်ဆုံးသောဘုရားသခင်လဲမင်္ဂလာရှိတော်မူစေတည်းဟုမွတ်ဆို၏အာဗြဟံသည်လဲဥစ္စာရှိသမျှတို့ကိုထိုမင်းအားဆယ်ဘို့တဘို့လှူလေ၏ဘသူကိုလှူတာလဲထိုမင်းအဲ့မင်းကဘသူလဲဆိုတာကိုကျွန်တော်တို့ဟေဘရဲခန်းကြီး9အငယ်1ကနေ2ကိုကြည့်အောင်နော်ဒါဒါပေမဲ့တစ်မှာပြန်ပြီးတော့ရေးထားပါတယ်မင်းကြီးများကိုလောက်ကြံရမှပြန်လာတော့အာဗြဟံကိုခရီးဥချိုပြု၍ကောင်းကြီးပေးပြီးလျင်အာဗြဟံလူတော်လက်ရဥ္စာရှိသမျှကိုဆယ်ဘိုးတဘိုးခံယူတော့ထိုရှာလင်မင်းကြီးတည်းဟူသောအမြင့်ဆုံးသောဘုရားသခင်ယစ်ဘရဟိတ်မေလခိစေဒက်သည်နာမယင်အနက်အားဖြင့်တရားမင်းထိုမှတပါငြိမ်သက်ခြင်းမင်းဟုဆိုလိုသောရှာလင်မင်းဖြစ်လျက်ဘုသူ့ကိုပြောနေရလဲယေရှုခရစ်တော်ကိုပြောနေတာအာဗြဟံမသိပါဘူးဒါပေမဲ့အာဗြဟံကထိုရှာလင်မင်းကိုသူရဲ့ရှိသမျှဆယ်ဘိုးတဘိုးကိုသူကလှူလိုက်တာဖြစ်တယ်။အဲ့ရှာလင်မင်းကတောင်းတာမဟုတ်ဟေးအာဗြဟံမင်းရှိတဲ့ဆယ်ဘိုးတဘိုးငါ့ကိုပေးလို့ပြောတာမဟုတ်။ဒီနေ့အမေပြောမှာဆိုဖျားဘက်ကဆယ်ဘိုးတဘိုးတောင်းတာမဟုတ်ဘယ်သူကစပေးတာလဲ။အာဗြဟံဘက်ကလူဘက်ကလူမျိုးပေါင်းတွေကဖခင်အာဗြဟံကစပြီးတော့ကျွန်တော်ဆယ်ဘိုးတဘိုးကိုကိုရောလက်ခံမှာလို့စပြီးပေးလိုက်တဲ့သူကဘယ်သူလဲဆိုတော့ယေရှုခရစ်တော်ဖြစ်နေတယ်။ထိုယေရှုခရစ်တော်ဟာအသင်းတော်လည်းဖြစ်တယ်။ထိုယေရှုခရစ်တော်အသင်းတော်ရဲ့ဦးခေါင်းလည်းဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။ထိုယေရှုခရစ်တော်ကိုဘာပေးလိုက်တာတော့ဆယ်ဘိုးတဘိုးပေးလိုက်တာဘယ်သူဘက်ကပေးရလဲလူဘက်ကစပေးတာဆိုတော့လူဘက်ကစပေးဒါနဲ့သူ့ရဲ့မြေးဖြစ်တဲ့ယာကုပ်လှည့်ရောက်လာတဲ့ခါကျတော့ကပ္ပာဦးကျမ်း28မှာနော်အငယ်20မှာထိုအခါယာကုပ်ကဖျားသခင်သည်ငါဘယ်၌ရှိလျက်ငါယခုသွားရလမ်းမှာငါကိုစောင့်မ၍စားစရာအစာဝတ်စရာအဝတ်ကိုပေးသနာတော်မူလျင်၎င်းငါသည်တဖန်အဘ ాయి အိမ်တို့ငြိမ်ဝတ်စွာပြန်ရောက်၍ထာဝရဖျားသည်ငါဤဖျားဖြစ်တော်မူလျင်၎င်းမှတ်တိုင်ပြု၍ငါထူထောင်သောဤကြောက်သည်လဲဖျားသခင်ဗိမ္မာန်ဖျားမည်ဘာပြန်ပါလဲဆိုတော့အသင်းတော်ဤဟူသောဗိမ္မာန်ဆိုရာလဲပြန်ပါပြန်နေကြောက်ဆိုရာလဲဘာဝဲပြောနေလဲအသင်းတော်ဝဲပြောနေတာသူထူထောင်တဲ့ကြောက်နော်ပေးသနာတော်မူသမျှတို့ကိုဆယ်ဘို့တဘို့ပူဇော်ပါမည်ဟုသစ္စာပြုလေ၏ဘသူကသစ္စာပြုပြန်တယ်လဲယာကုပ်ဘက်ကသစ္စာပြုပြန်တယ်ဖျားမတောင်းဘူးယာကုပ်ဘက်ကသစ္စာပြုတယ်ဆိုတော့အစာဦးဖြစ်တဲ့ဣသရေလမျိုးရဲ့အစာဦးဖြစ်တဲ့အာဗြဟံ၊ဣသရေလ၊ယာကုပ်တို့ကဖျားကိုဆယ်ဘိုးတဘိုးလှူတဲ့ຢာတွေကိုသူတို့ဘက်ကစပြုလာတဲ့အခါမှာဖျားအယံနှစ်သက်တယ်။အဲ့တော့မောရှိခက်ကိုရောက်လာတယ်။မောရှိခက်ကြတော့ဘာခက်လဲဆိုတော့ပြည့်ညတ်တရားခက်ရောက်လာတယ်။ပြည့်ညတ်တော်တွေစပေးပြီ။ပေးတဲ့အခါမှာဖျားသခင်ဘက်ကဘာလေးထည့်ပေးလိုက်လဲဆိုတော့ဆယ်ဘိုးတဘိုးဆိုတဲ့ຢာလေးထည့်ပေးလိုက်တယ်။ဆိုတော့ဖျားကလည်းဘာပြောလဲဆိုတော့ငါနှစ်သက်တယ်။ဘာဖြစ်သွားလဲဆိုတော့ဗြိညင်ဖြစ်သွားတယ်။လူဘက်ကလည်းအစာပြုလိုက်တယ်။ဖျားဘက်ကလည်းအဲ့ဒါကိုလက်ခံတယ်သဘောတူတယ်အဲ့ဒါအဖြစ်လေမင်းတို့ငါကောင်းကြီးပေးမယ်ဆိုတော့လူဘက်ကလက်ခံတဲ့ຢာကိုဘုရားသခင်ကငါမင်းတို့ကောင်းကြီးပေးမယ်ဆိုရဲသူ့ကိုဂုံပြုတဲ့ຢာကိုပြန်လဲဂုံပြုခြင်းချင်းမြောက်ခြင်းဆိုရဲကိုလှုပ်ဆောင်ခြင်းဖြစ်လာပါတယ်အဲ့တော့သူဘယ်ထဲထည့်လိုက်ဆိုတော့ပြည့်ညတ်တရားတွေကိုထည့်လိုက်တယ်တရားဟောကြံခန်းကြီးစက်နဲ့ငငါးကနေ6မှာသင်တို့ဤဘုရားသခင်ထာဝရဘုရားသည်သင်တို့အမျိုးအနွယ်ရှိသမျှတို့တွင်နာမတော်တည်စေဖို့ယံရွေးကောက်တော်မူသောအရက်တည်းဟူသောကျင်းဝတ်တော်မူရာအရက်ကိုရှာ၍လာရကြမည်ထိုရက်တို့သင်တို့သည်မိရှို့ရာရစ်အစရှိသောရစ်များဆယ်ဘိုးတဘိုးပူဇော်တတ်ကအလိုလိုပြုသောပူဇော်တတ်ကမှဆာ၍သိုးနွားတဲ့အူဖွာသောတားငယ်တို့ကိုဆောင်ခဲ့ရကြမည်မောရှေအစပြီးအားလုံးကိုနှိုးဆော်တယ်နောက်ပိုင်းဝတ်ပြုရာကျမ်းတွေကိုကျွန်တော်ဖတ်တဲ့အခါမှာဆယ်ဘိုးတဘိုးနဲ့ဗိမ္မာန်တော်နဲ့ဆက်ဆက်တဲ့အရာတွေအားလုံးကိုကျွန်တော်တွေ့ရပါလိမ့်မယ်နော်အမှုတော်ဆောင်တွေလေဝိနဲ့ပတ်သက်တဲ့အရာယစ်ပရောဟိနဲ့ပတ်သက်တဲ့အရာတွေဆယ်ဘိုးတဘိုးသုံးပုံသုံးနည်းတွေအကုန်လုံးကိုစပြီးတော့ပြည့်ညတ်တရားထဲမှာဘုရားကထည့်ပေးလိုက်တယ်ဒီလောက်နဲ့ရက်သွားလာမရက်ပါဘူးဒါဝိတ်ခေရှောလမုန်ခေဘုရားရှင်ဂတိတော်တွေပြည့်စုံခြင်းဆိုတဲ့အချိန်ကာလတစ်ခုကိုရောက်လာတဲ့အချိန်မှာလဲဘာတွေ့ရလဲဆိုတော့ယာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး31ငယ်4ကနေ5မှာယစ်ဘရဟိတ်လေဝိသားတို့သည်ထာဝရဘုရားတရားကိုစ조사၍သွန်သင်စေခြင်းကယေရုရှလင်မြို့၌နေသောသူတို့သည်ဥစ္စာတပုတ်ကိုလှူရမည်အကြောင်းမိန့်တော်မူ၏
ကိုအမိန်တော်ကိုဣသရေလအမျိုးသားတို့ဒီအနှံ့အပြားကြားသိကြသောအခါအဦးသီးသောစပါးစပြည့်စီပြားရည်အစရှိသောမြေအသီးနှံကိုလကောင်းအခြားသောဥစ္စာရှိသမျှဆယ်ဘိုးတို့ကိုလကောင်းများစွာဆောင်ခဲ့ကြ၏။ကျန်သူတွေလုံးဝကင်းရှင်းသွားပြီးတော့သူတို့ရဲ့တိုင်းနိုင်ငံဣသရေလတိုင်းနိုင်ငံထိတူထူထောင်ပြီးတော့ဗိမ္မာန်တော်တိဆောက်ရကာလမှာလေ ဘာပဲရှိလဲဆိုတော့ဆယ်ဘိုးတဘိုးဆိုရရာကိုပဲပြန်ပြီးတော့နော်နှိုးစော်ပြန်တယ်ဆိုတော့ဒီရာသီနော်ဖျားသခင်ဘက်ကမတောင်းခဲ့တဲ့အချိန်နော်ဒီခါလူဘက်ကဟိုဖျားသခင်ကပြညတ်တရားတွေကိုထည့်ပေးတဲ့အချိန်မှာဖြစ်ဖြစ်နောက်ဆုံးအားလုံးအစဉ်ပြေတဲ့အချိန်မှာဖြစ်ဖြစ်အားလုံးထဲမှာဆယ်ဘိုးတဘိုးဆိုရရာအမြဲတမ်းပါနေတယ်ဆိုတော့သဘောပေါက်စေချင်တယ်အိမ်မှာပဲလားမဟုတ်ပါဘူးသူတို့တ
သီသောတတိအမျိုးမျိုးကိုဗိမာန်တော်သို့နှစ်တိုင်းဆောင်ခဲ့ရမည်ကြောင့်ပညာတိကျမ်းစာ၌ရေးထားသည့်တိုင်အူဖွာသောသားယောက်ျားနှင့်အူဖွာသောသူနွားအစရှိသည်တို့ကိုဗိမာန်တော်၌အမှုဆောင်သောယေဘရဟိတို့ရှိရာဗိမာန်တော်သို့ဆောင်ခဲ့ရမည်အကြောင်းဦးလို့သောမုံစိမ့်ပူဇော်တက်ကတတိအမျိုးမျိုးသပြည့်ရီစီကိုယေဘရဟိတို့ရှိရာဗိမာန်တော်အခန်းသို့၎င်းလေလို့တော်မြို့ရွာရှိသမျှတို့၌မြေအသီးနှင့်ဆယ်ဘိုးတဘိုးတို့ကိုလေဝိသားတို့ထံသို့၎င်းဆောင်ခဲ့ရမည်ကြောင်းစီရင်ထုံးပွဲကြ၏ဆိုတော့အိမ်တော်၌စားစရာရှိစေခြင်းကပေါ့လေဝိသားတွေအတွဲဆိုပြီးတော့ပြင်းစင်းတဲ့နေအမိကဒါပေမဲ့ကိုယ်ဆရာတွေကမပေးကြဘူးအဲ့ဒီမှာရှိဣသရေလမျိုးတွေကသူတို့မှအကြောင်းပြစရာရှိတယ်ခက်ခဲရကာလဖြစ်နေတာဟုတ်ပြိုပြက်ရကာလအခုမှကြုံဘွားကလွတ်ပြီးတော့သူတို့မြို့ကိုပြန်တီထောင်တဲ့ကာလအားလုံးခက်ခဲနေကြတယ်မပေးကြဘူးအဲ့တော့ဘာလုပ်လဲဆိုတော့အမေလေဝိသားတွေလည်းမခေဘူးခန်းကြီး73ငယ်30ရောက်လာတဲ့ခါကျတော့အမှုတော်ဆောင်လေဝိသားတချင်းတယ်တို့သည်ဆရာဒေးဗစ်တို့လည်းပါတယ်ဆရာမစုစန်းတို့လည်းပါတယ်အဖွဲ့တွေအသီးသီးမိမိတို့လေယာတို့ပြေးသွားကြသည်ကိုငါထောက်၍သူတို့ခံအပ်သောစားစရာရိတ်ခါကိုမခံရအကြောင်းကိုငါရိတ်မိလျက်ဖျားသခင်အိမ်တော်ကိုအပေးချောင်းဆွတ်ပြစ်ကြသည်နည်းဟုမင်းတို့ကိုအပြစ်တင်၍လေဝိသားတို့ကိုစုဝေးစေပြီးမှသူတို့နေရာ၌ခံထားပြန်၏စားစရာမရှိတော့ဖျားလို့လုံးလို့မရဘူးလေလေထဲဆင်းပြီးတော့လေရိတ်ကြတယ်မြန်အောင်ကြည့်ပါဆရာမစုစန်းနာမယ်ကုမ္ပဏီတခုမှသွားပြီးတော့အလုပ်လုပ်နေတာမျိုးဈေးဆိုင်ဖွင့်ပြီးတော့ထမင်းကြော်နေတာမျိုးဆရာဒေးဗစ်ဝတ်သားတို့ထိုးရောင်းနေတာမျိုးဆရာတိုက်တက်စပိန်ပြင်ဆိုင်ကျွဖာဆိုင်ဖွင့်ထားတာမျိုးလုပ်ငန်းကြီးတွေယူပဲလုပ်နေကြတာစင်မပြေဘူးလေအဲ့တော့အဲ့ဒါကိုနေမိမြင်တဲ့ကဒါဒါမပေးဘူးပဲဆိုမင်းတို့မပေးလို့အခုတော့အမှုတော်ဆောင်နေရအလုတ်ထွက်လုံနေကြပြီလာလာလာပြန်ခေါ်ဆိုပြီးတော့ကဲပေးကြပါပြန်တိုက်တွန်းရတယ်ဆိုတော့ခက်ခဲရကာလမှာလဲနော်အမှုတော်ဆောင်နေစားစရာရှိဖို့ရန်လို့ငါဘုရားသခင်ကနော်ပြင်ဆင်ခိုင်းပြန်တယ်ဆိုတော့ကျွန်တော်တို့မှာပြေးစရာမြေမရှိဘူးဆဲဘုဒ္ဓနဲ့ပတ်သက်ရင်အချိန်တိုင်းမှာနော်ဘုရားသခင်နဲ့ပတ်သက်တဲ့ဘန္တာဖြစ်တယ်လို့ဘုရားသတ်မှတ်တဲ့ကြောင့်မလို့ဖယ်ကိုဖယ်ထားရတာဖြစ်တယ်ကဲဒါနဲ့ယေရှုခရစ်တော်ခေရောက်လာပြီဓမ္မသစ်ခေရောက်လာပြီအဲဒါဆိုလွတ်များလွတ်မလားဆိုတော့ယေရှုကဘာပြောလဲဆိုတော့မဿဲ23ငယ်23မှာလျှို့ဝှက်တော်ကျမ်းပြုဆရာဖာရီရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားပင်စိမ်းစမုတ်ဇီယာအသီးရွက်တို့ကိုဆယ်ဘိုးတဘိုးလှူကြသည်တွင်တရားသဖြင့်စီရင်ခြင်းသူတို့မားကိုတနာခြင်းသစ္စာစောင့်ခြင်းတည်းဟုသောပညတ်တရားတွင်လေးသောအရာတို့ကိုကလှက်၍ထားကြ၏အရင်ဆိုသောအရာတို့ကိုမလှက်မထားနောက်ဆိုသောအရာတို့ကိုကျင့်ရမည်ယေရှုကဘာပြောလဲအရင်ဆိုသောအရာတို့ကိုမလှက်မထားနောက်ဆိုသောအရာတို့ကိုကြည့်အောင်အရင်ဆိုသောအရာဆိုတာဘာကိုပြောတာလဲဆော့ဆော့ကပြောတဲ့ဆယ်ဘိုးတဘိုးကိုနောက်ဆိုသောအရာဆိုတာဘာလဲတရားသဖြင့်စီရင်တာသူတို့ဘာကိုသနာတာသစ္စာစောင့်တဲ့အရာတွေကိုလည်းနှစ်ခုစလုံးကိုလုပ်ရမယ် You should have practiced the latter without leaving the former undone ယခင်ကလုပ်ခဲ့တဲ့အရာတွေကိုလည်းလုပ်ပါဒါပေမဲ့ဘုရားရှင်နှစ်သက်သောတနာခြင်းကိယုနာသစ္စာဆောင်ခြင်းနဲ့တရားသဖြင့်စီရင်ခြင်းကိုလည်းအမြဲတမ်းရှိပါစေ။ဘုရားသခင်ခိုင်းတဲ့ပြည့်ညတ်တရားတွေဘုရားသခင်နှစ်သက်တဲ့ຢာတွေကိုလုပ်ပေမဲ့တစ်ဖက်မှာဘုရားသခင်တောင်းဆိုသောတနာခြင်းကိယုနာချက်ချင်းမြတ်တာတရားစီရင်ခြင်းဖြောင့်မတ်ခြင်းဆိုတဲ့ຢာတွေမရှိရင်လည်းအလှူဒါနကအလကားဖြစ်ပြန်တယ်။ဒါကြောင့်မလို့မလှူရဘူးလားလှူရမယ်မင်းတို့ဆယ်ဘိုးဘိုးထဲတယ်ဘလောက်တော့ဆယ်ဘိုးဘိုးထဲတယ်အပင်နေတော့မချမ်းဘူးတဲ့နော်ပင်စိမ်းစမုတ်စီယာအတီအရွက်ကင်းရေဆိုကောင်းကောင်းပို့တိမထင်တယ်အမြဲတမ်းတို့စားနေတဲ့ကိစ္စတွေဆိုတော့အဲ့တို့စရာတွေကနေပြီးတော့ဆယ်ဘိုးတဘိုးကိုဖယ်ပါလို့ပြောတာမဟုတ်ဘူးတင်းမှာရှိသမျှတင်းရဲ့လှုပ်ဆောင်တဲ့ຢာတွေကဆယ်ဘိုးတဘိုးဖယ်ဖို့လို့တယ်အဲ့တော့ကျွန်တော်တို့ကလည်းဆယ်ဘိုးတဘိုးဆိုတာဆရာအရှင်းဆုံးဘယ်လိုပြောလို့ရလဲဆိုရင်အရင်မပါ
เนาะตีนลุส่งตะเมียอเมียอาลงเยเสบโมตะบงบอกราဖြစ်တယ်ตีนสีวายလုပ်ငန်းလုပ်တယ်ဆိုပါဆို330ရင်းလိုက်တယ်အဲ့လာမှာ10သိန်းအမြတ်ရလဲဆိုရင်ตีนစုစုပေါင်း340တဲ့ကဖယ်ရတာမဟုတ်ဘူးအမြတ်10သိန်းတဲ့ကနေပြီးတော့เสบโลဘဖြစ်တဲ့တသိန်းကိုဖယ်ရတာဖြစ်တယ်အာမင်နောက်ဘုရားသခင်4000ဝင်တင့်ကိုမပေးပါဘူး तू ကောင်းကြီးပေးထားတဲ့အထဲကနေပြန်ပြီးတော့ဘုရားရှင်ကထိုရာကိုတောင်းဆိုတာဖြစ်တယ်အာမင်ဘာကြောင့်တောင်းဆိုတာตีนကိုကောင်းကြီးပေးခြင်းလို့တဲ့ကောင်းကြီးပေးခြင်းလို့ तू တောင်းဆိုရတဲ့အကြောင်းညာ तू ဘရင်ရှင်ပြုရတဲ့အကြောင်းညာကောင်းကြီးပေးခြင်းလို့ဘာကြောင့်လဲ तू အရင်ဆုံးတောင်းတာမဟုတ်လူဘက်ကအစပြုတာချိုးရတယ်အခုချိန်မှာအာဗြဟံကိုအပြစ်တင်ကြတယ်အဲ့တယောက်စားခဲ့လို့မစားခဲ့ရင်ဖြစ်မှာမဟုတ်ဘူးသူတို့စားခဲ့တဲ့ခါကျဖခင်အရင်နှစ်သက်သွားတယ်ဟာလောက်ရအောင်ဒီကိစ္စလေးကိုအဲအဲ့လိုလုံမြို့ကကောင်းကြီးပေးမှာဟာလေလုယာအောင်ကျွန်တော်တို့ကပေးရတာကိုစဉ်းစားဖို့မဟုတ်ဘူးကောင်းကြီးကိုမြင်အောင်မို့ဖြစ်တယ်ယုံကြည်ခြင်းနဲ့အာမင်အာမင်ဟာလေလုယာဝါဆိုကျွန်တော်အားလုံးဆေဘောရုနဲ့ပတ်သက်ရင်ဖတ်တဲ့ကျမ်းစာလေးကတော့ဖတ်မှဖြစ်မယ်မာလခိ3:8ကနေ12ဆေဘောရုနဲ့ပတ်သက်တဲ့ရာလူသည်ဖျားသခင်ဥစ္စာတော်ကိုလူယူရမည်လောသို့တော်လည်းသင်တို့သည်ငါဥစ္စာကိုလူယူကြပြီအကျွန်ုပ်တို့သည်အဘယ်သို့လူယူပါသနည်းဟုသင်တို့မေးလျင်ဆေဘောတပုတ်ကို၎င်းပူဇော်တက်ကာကို၎င်းလူယူကြပြီသင်တို့သည်ချိန်ချင်းအမင်္ဂလာကိုခံရကြ၏အကြောင်းမူကားပြည်သူပြည်သားအပေါင်းတို့သည်ငါဥစ္စာကိုလူယူကြပြီဆေဘောတပုတ်ရှိသမျှကိုဗန္နာတိုက်ထဲသို့တွင်း၍ငါအိမ်တော်၌စားစရာရှိစေခြင်းကပြုကြလောငါသည်မိုးကောင်းကင်ဘရင်ပေါက်တို့ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုအကုန်စင်သွန်းလောင်းမည်မသွန်းလောင်းမည်ကိုထိုသို့စုံစမ်းကြလောဟုကောင်းကင်ဘိုလ်ချေရှင်ထာဝရဖခင်မိန်တော်မူ၏ကိုက်စားတတ်သောအကောင်ကိုသင်တို့အတွက်ငါဆုံးမ၍သင်တို့၏မြေအသီးနှံကိုမဖျက်ဆီးရသင်တို့၏စပြစ်ဥယင်သည်အသီးမသီးပဲမနေရဟုကောင်းကင်ဘိုလ်ချေရှင်ထာဝရဖခင်မိန်တော်မူ၏လူမျိုးပေါင်းတို့သည်သင်တို့ကိုမင်္ဂလာရှိသောသူဟု၍ခေါ်ဝေါ်ကြလိမ့်မည်သင်တို့ပြည်သည်လည်းနှစ်သက်ဖွယ်သောပြည်ဖြစ်လိမ့်မည်ဟုကောင်းကင်ဘိုလ်ချေရှင်ထာဝရဖခင်မိန်တော်မူ၏ဆေဘောတဘိုထဲရင်သူ့ရဲ့တိုင်းပြည်ပါကောင်းကြီးခံစားရတယ်ဆေဘောတဘိုထဲတဲ့အိမ်ဟာမိသားစုကကောင်းကြီးခံစားဆေဘောတဘိုမှန်ကန်သောအသင်းတော်ဟာကောင်းကြီးမင်္ဂလာဖြစ်ကိုဖြစ်တယ်အာမင်ဆိုတော့အဲ့ဒီကျမ်းစာအဖင်းเนาะကျွန်တော်တို့အနှစ်ချုပ်လိုက်တဲ့ခါမှာเนาะကျွန်တော်ပြန်ပြီးတော့ဒီအရာလေးကိုပြန်ပြီးတော့စင်းလောက်လိုက်တဲ့ခါမှာကောင်းကြီးမင်္ဂလာခုနှစ်မျိုးကိုတွေ့ရတယ်အင်္ဂလိပ်လိုဆိုတော့ sevenfold blessing of tithes ဆိုပြီးတော့ကျွန်တော်တွေ့ရပါတယ်เนาะအဲ့ဒါကဘာလဲဆိုတော့ breakthrough hallelujah ပိတ်ဆို့ထားတဲ့ຢာတွေအားလုံးမှာအောင်ခြင်းခွင့်ကိုဘုရားရှင်ပေးတယ်။နံပါတ်1ချက်ပိုရှန်တိုးပွားခြင်းကိုဘုရားရှင်ပေးတယ်။နံပါတ်3ချက်ဖြည့်စည်တဲ့ရန်သူတွေကမထိခိုက်အောင်ကွယ်ကာပေးတယ်။နံပါတ်4ချက်မိမိစိုက်ပျိုးလှုပ်ဆောင်တဲ့အလို့အကိုင်းเนาะစီးပွားရေးလုပ်ငန်းဖြစ်နိုင်တဲ့အသီးနှံတွေလေယာဉ်တွေဖြစ်နိုင်တဲ့ကိုဘာလှုပ်လဲလှုပ်ဆောင်ခြင်းကကွယ်ကာခြင်းခံရတယ်။เนาะတိုးပွားခြင်းဖြစ်တဲ့အဲ့ထဲမှာနံပါတ်5ချက်ကိုယ့်ရဲ့သားသမီးတွေနော်မိသားစုတွေဘာကောင်းကြီးဖြစ်တယ်ဆိုတာသိစေခြင်းတယ်။ကိုယ့်သားသမီးတွေကောင်းစားတဲ့ຢာကိုကိုယ်ကိုယ်တိုင်မြင်ရတယ်။နော်ကိုကိုယ်တိုင်မျက်စိနဲ့မြင်ရတယ်။နံပါတ်6ကတော့ဖခင်ရဲ့ကိုယ့်အဖင်ဖခင်ဘုံထင်ရှားပြီးတော့ကိုယ့်အားဖြင့်သူတို့ဘာကောင်းကြီးဖြစ်စေလဲ။နော်။ကောင်းကြီးခံစားတော့သူလို့ကိုယ့်ကိုခေါ်ဝေါ်ကြတယ်ပေါ့။နံပါတ်9ကတော့ဘာလဲဆိုတော့ဝမ်းမြောက်ခြင်းအစဉ်အမြဲသင်ရဲ့အသက်တာထဲမှာစီးစင်းနေတယ်။အိမ်ထဲမှာစီးစင်းနေတယ်။အသင်းတော်ထဲမှာစီးစင်းနေတယ်။ဟာလေလုယာ။ Sevenfold blessing ။ခုနှစ်မျိုးသောကောင်းကြီးမင်္ဂလာဘယ်ထဲမှာရှိတယ်။ဆေဘောတဘုံမှာရှိတယ်။အာမင်။